အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြပြပေးမယ့်ကင်မရာလေးကတော့ Aver ကအသစ်ထပ်မံထုတ်လုပ်ထားတဲ့ cam340 plus conference camera လေးပဲဖြစ်ပါတယ်ကဲအဲ့ဒါဆိုအဲ့ကင်မရာလေးကိုအခုပဲ unboxing လုပ်ကြည့်လိုက်ရအောင်ကျွန်တော်ဆက်စဖွင့်မယ်ဆိုရင်တော့ user menu ပဲ2ရက်ပါမှာပဲအဲ့ဒါပြီးသွားလို့ရှိရင်တော့ကျွန်တော်တို့ port button နဲ့တိကျပတ်ထားတဲ့ကင်မရာလေးပါပါမယ်ကင်မရာလေးကလက်တကင်စားပဲရှိတယ် weightless ဖြစ်တယ် portable ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပင်နေရာတော့ယူဆောင်သွားလို့ရပါတယ်tripod နဲ့အသုံးပြုမယ်ဆိုလို့ရှိရင်လည်းရတယ်လို့ laptop ပေါ်မှာချိတ်ထားလို့လည်းရပါတယ်ပြီးရင်ကျွန်တော်တို့ USB type C ကြိုးလေးပါပါမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ကင်မရာကို power ပေးလို့ရမယ်အသွင်ကြိုးလေးပါပါမယ်နောက်ပြီးရင်ပင်နေရာတော့အသုံးပြုလို့ရအောင်အတွက်ကျွန်တော်တို့ plug ကောင်း၄မျိုးလောက်ထည့်ပေးရပါတယ် plug ခုံကျွေးပြမလို့တော့ပေါ့နော်နောက်ပြီး screw လေးပါplug ကောင်းမျိုးစားတော့၄မျိုးလောက်ပါပါတယ်လွယ်လင်းကိုအသုံးပြုလို့ရပါတယ်အဲဆိုရင်ကျွန်တော်တို့ဘူးထဲမှာပါတဲ့ပစ္စည်းတွေကတော့ကင်မရာပါမယ်ပြီးရင် mi plug ခုံကောင်း၄ကောင်းပါပါမယ်မျိုးစား၄မျိုးပေါ့ပြီးရင်ကျွန်တော်တို့အသွင်ကြိုးလေးပါမယ် USB type C ကြိုးလေးပါမယ်ပြီးရင် screw လေးရကျွန်တော်တို့ user menu လေးနှိပ်ရပါပါမယ်အဲဆိုရင်ကင်မရာရဲ့နောက်မှာအသွင်ကောင်းအပေါက်ပါမယ်ပြီးရင် type C အပေါက်ပါပါမယ်ကျွန်တော်အသွင်ကြိုးမှာတော့ကြိုက်တဲ့ plug ကိုကြိုက်တဲ့ကောင်းနဲ့ထိုးလို့ရပါတယ်3 pin ထိုးမလား2 pin ထိုးမလားကြိုက်တဲ့ plug ကောင်းသုံးလို့ရပါတယ်တော့အခုတော့ဒီမှာတော့2 pin ကောင်းနဲ့ပဲသုံးရမှာဖြစ်ပါတယ်2 pin ကောင်းနဲ့မြူတက်ခုံမှာထိုးမယ်အခုဒီပိုင်းကျွန်တော်တို့အသွင်ပေါက်မှာချိန်လိုက်လို့ရှိရင်မီးဝါလေးတက်လာပါလိမ့်မယ်ပြီးရင်တော့ကျွန်တော်တို့ type C ကြိုးကိုထိုးလို့ရပါပြီ type C ကြိုးထိုးပြီးရင်ကျွန်တော်တို့ laptop နဲ့ချိန်ပြီးတော့အသုံးပြုလို့ရပါပြီကျွန်တော်ကင်မရာမှာဘိန်းအမောင်းပါရတဲ့ကြောင့်မို့လို့ TV tripod laptop ခြိုက်တာနဲ့တက်ဆင်ပြီးတော့အသုံးပြုလို့ရပါတယ်ဒီကောင်လေးကတော့ကျွန်တော် tripod မှာချိန်ပြီးတော့စမ်းထားတဲ့ကင်မရာရဲ့ resolution တွေပါကျွန်တော်ကင်မရာရဲ့ resolution ကတော့ 4K 30 fps ရရှိနိုင်ပြီးတော့ FOV view နဲ့ကတော့120 degree ရရှိနိုင်ပါတယ်ဒီကင်မရာလေးကတော့ကျွန်တော်တို့ small medium room တွေအတွက်ပို့ပြီးတော့အသုံးဝင်ပါတယ်အသုံးလည်းများပါတယ်ကျွန်တော်ဒီ Aver ထုတ်တဲ့ cam340 plus conference camera လေးကိုတော့နီးစပ်ရာ IT shop နဲ့ IT reseller တွေရှိမှာဝယ်ယူရရှိနိုင်ပါတယ်